Amitalu Yiresa Maumian Vijare Dong Tante Chala Yare Ami Chama Yi Kaumare Matuyare Yeti Twin Ami in Pyong Kayatlu Genorule Nangan Pyong Kanayare Ami Tia Kanga Tia Lupian Lunire Nangando Tijima Genoru Aku Yaga Tisawabe Jimon Payen Genoruga Luzo Chane Maro Ami Tariga Lutambuba Indiaga Atashizi Mamabe A Shetui Yuwe Pike Amamiye Druga Masheta Puli Jamaru Piduri Atin Tajabare Tinapo Mie Drubiore Kanasurago Dido Atabe Dui Pi in Piavasi Dui Ege Quimalo Jili Wemo Ulie Nasonta Ruma Masondiu Miata Dwe Kai Ono Chi Paukebian Bibo ဒီပါတယ်လက်ဖြောင့်သူကြီးတွေခမရတို့မျက်လုံးတွေတော့တပြေကုန်းဟာရန်သူတောင်ကုန်းလမ်းမေးခဲလုံးဟာလက်ပြဖို့စကုနှစ်သမီးဟာစစ်သူကြီးပေါ့အဲ့ဒီနေတဲ့ကကျွန်တော်တို့အားလုံးမြတ်တွဲခိုင်ဖြစ်သွားတယ်မေအမေကျွန်တော်တို့ပြန်ဆောင်ကြတဲ့အခါရုံးမတက်ပဲရုံးထွက်ကြသူတွေအကြောင်းဂျန်စီတွေရဲ့ဂျန်စီတွေအကြောင်းကလေးရေးသားနဲ့စိုက်ဝါးတွေအကြောင်းရေကမောကပြန်ပြောကြတာပေါ့နော်အမေကျမ်းမောင်နေပါ လောလောဆယ်တော့အမေပြည့်တဲ့မကြောက်တရားနဲ့အတ္တသမားတွေကိုရင်ဆိုင်နေပွဲကျွန်တော်တို့နှွဲဦးမယ်မေအမေမြတ်တာကျွန်တော်တို့ရပါစေကျွန်တော်တို့မြတ်တာအမေရပါစေအမှန်တရားကသာအောင်ပါစေအေဂျန်တန်လွင်